မဇိမပရိသတ်များအားလုံးပဲမင်္ဂလာပါရှင်မင်္ဂလာပါခင်ဗျာဇွန်လ5ရက်နေ့တမဇိမပရိုင်တိုင်းမဇိမပင်မသတင်းစီစဉ်ကနေနှုတ်ခွန်းဆက်သလိုက်ပါတယ်ဒီစီစဉ်ကိုကျွန်မငုခတ်တာနဲ့တူကျွန်တော်ဆိုင်းခန့်တို့ကတင်ဆက်ပေးသွားမှာပါဒီကနေ့စီစဉ်မှာပြည်တွင်းနဲ့နိုင်ငံတကာသတင်းတွေစီးပွားရေးသတင်းတွေကိုနိုင်ဝဲတတိစုစည်းတင်ဆက်သွားဖို့ရှိနေပါတယ်ထိတ်တန့်သတင်းတွေရဲ့ခေါင်းစဉ်ကိုတော့ကိုဆိုင်းခန့်ကအရင်ဆုံးပြောပြပေးပါနော်ဒီနေ့မှာလဲခတိုင်းလိုပဲနောက်ဆုံးရသတင်းတွေကိုတင်ပြသွားဖို့ရှိနေပါတယ်မငုခတ်တာရေးချမ်းမှတ်54ကိုလေလံဆွဲဝယ်ယူနိုင်ကြောင်းသတင်းစာမှာကြေညာလိုက်တဲ့တင်မြန်မာ MOU အလုတ်သမားအယောက်130လောက်ခလာစာမရတာကြောင်းစာဝတ်နေရေးအခက်ကြုံနေရတဲ့တင်လာရှိုးဒေတာကန်နေရင်းနေမှာအလံဖြူထောင်ပြီးမြို့ကိုစွန့်ခွာထွက်ပြေးနေတဲ့တင်မုံရွာမန္တလေးလမ်းမှာစစ်ကောင်စီတပ်ကလူသားတိုင်းအုံပြုပြီးမိုင်းရှာဖွေရေးလုပ်နေတဲ့တင်ဒေါ်လာဈေး4600ကျပ်ကျော်ကိုမြင့်တက်နေပြီးအခောက်ရွှေတစ်ကျပ်55သိန်းကျော်ရှိနေတဲ့အကြောင်းနဲ့တခြားရေးကြီးသတင်းတွေစိတ်ဝင်စားဖွယ်သတင်းတွေနဲ့ဒီကနေ့အတွက်ငွေလဲနှုန်းနဲ့ကုန်စည်နှုန်းတွေကိုလည်းတင်ဆက်ပေးသွားမှာပါပထမဆုံးသတင်းကိုမငုခတ်တာကတင်ဆက်ပေးပါနော်ရန်ကုန်မြို့တက္ကသိုလ်ရိပ်သာလမ်းမှာရှိတဲ့ချမ်းမှတ်54ကိုလာမယ့်ဩဂတ်စ်လ15ရက်နေ့မနက်10နာရီမှာပစ္စည်းတွေတရှိရာအရက်မှာလေလံတင်ရောင်းချမှာဖြစ်တာကြောင့်လေလံဆွဲဝယ်ယူနိုင်တယ်လို့ဒီကနေ့ဇွန်လ5ရက်နေ့မှာထုတ်ပြန်တဲ့စစ်ကောင်စီရဲ့ကြေးမုံနဲ့မြမအလင်းသတင်းစာတို့မှာကြေညာထားပါတယ်အမွေရှင်ဒေါခင်ကြည်အမည်ပေါ2ကနေပါကျဲဝင်းနဲ့မြေကွက်ကြီးနဲ့မြေပေါ်မှာရှိတဲ့အဆောက်အဦတွေပါဝင်အကျိုးခံစား권အရရက်ကိုလီလန်ကျန်းခင်းစီကျက်ဘီလီယံ300နဲ့လီလန်တင်ရောင်းချမှာဖြစ်ပြီးကိုရိုင်းတော်၎င်းတရားဝင်လွှဲအပ်တဲ့ကိုယ်စားလှယ်ဖြစ်တော်၎င်းလီလန်ဆွဲဝယ်ယူနိုင်တယ်လို့ကမာယုတ်ခိုင်တရားရုံးတော်ကကြေညာထားပါတယ်လေလံတင်ရောင်းချမဲ့စီကံချက်9ချက်ကိုလည်းသတင်းစာမှာဖော်ပြထားပြီးလေလံဆွဲဝယ်ယူသူကငွေကျပ်100မှာ25ချက်ကိုလေလံဆွဲဝယ်ယူပြီးတာနဲ့တပြိုင်နက်နေချင်းပေးသွင်းရမှာဆိုတဲ့အချက်လဲပါရှိပါတယ်။ချမ်းမှတ်54ကိုပြီးခဲ့တဲ့မတ်လအတွင်းကကျပ်315ဘီလီယံနဲ့လေလံတင်ရောင်းချခဲ့ပေမဲ့ဝယ်ယူသူမရှိတဲ့အတွက်ဒုတိယကြိမ်လေလံတင်ရောင်းချတာဖြစ်ပါတယ်။ထက်မှန်လေလံတင်ရောင်းချမှုမှာဦးအောင်ဆန်းဦးကလေလံဈေးနှုန်းကိုကျပ်285ဘီလီယံပြင်ဆင်ပေးဖို့လျှောက်ထားခဲ့ပြီးတောင်ဆန်းစုကြည်ရဲ့ရှေ့နေအဖွဲ့ကလည်းလေလံတင်ရောင်းချမဲ့အပေါ်ကန့်ကွက်လျှောက်ထားခဲ့ကြပါတယ်။ဒါပေမဲ့ကမာယုတ်ခရိုင်တရားရုံးကကျပ်ဘီလီယံ300နဲ့လေလံပြစ်ဖို့ဆုံးဖြတ်ပေးခဲ့တာဖြစ်ပါတယ်။ချမ်းမှတ်54အမှုဟာ2000ပြည့်နှစ်မှာစတင်ခဲ့ပြီး2016ခုနှစ်မှာရန်ကုန်အနောက်ပိုင်းခရိုင်တရားရုံးကနှစ်ထပ်အိမ်နဲ့မြေတဝက်ကိုတောင်ဆန်းစုကြည်တထက်နဲ့မြေတဝက်ကိုဦးအောင်ဆန်းဦးစသဖြင့်ခွဲယူဖို့အမိန့်ချမှတ်ခဲ့တာပါ။ဒါပေမဲ့ဒီအမိန့်အပေါ်ကိုဦးအောင်ဆန်းဦးကမကျေနပ်တာကြောင့်ချက်ဝန်းတစ်ခုလုံးကိုလေလံပစ်ပြီးရရှိတဲ့တန်ဖိုးကိုတယောက်တစ်ဝက်ခွဲယူဖို့အယူခံအစစ်စစ်တက်ခဲ့တာမှပယ်ချခံခဲ့ရပြီးတဲ့နောက်အနာသိန်းကာလ2022ခုနှစ်ဩဂတ်လထဲမှာပြည်ထောင်စုတရားလွှတ်တော်ချုပ်ကဦးအောင်ဆန်းဦးကိုအနိုင်ပေးလိုက်တာဖြစ်ပါတယ်။ချမ်းမှတ်54ကိုအမျိုးသားညီညွတ်ရေးအစိုးရ NUG ကလည်းဂျားကာလအမျိုးသားအစ်စ်ရင်ကျေးမှုအမွေနှစ်အဖြစ်သတ်မှတ်ထားပြီးတားမြစ်ချက်တွေကိုဖောက်ဖျက်ကျူးလွန်တဲ့အခါဆက်ဆက်ဥပဒေတွေနဲ့ထိရောက်ပြင်းထန်စွာအရေးယူသွားမှာဖြစ်တယ်လို့ကြေညာထားပါတယ်ရှင်။မြန်မာ MOU အလုပ်သမားအယောက်130လောက်ခလာစာမရတာကြောင့်စာဝတ်နေရေးအခက်ကြုံနေရတဲ့တဲ့ရင်ကိုတင်ဆက်ပေးပါမယ်။ဒီအကြောင်းအရာအပြည့်စုံကိုတော့မြစည်းမဝိုင်းတော်သူမတ်ရွှေကြီးကပေးပို့တင်ဆက်ထားတာပဲဖြစ်ပါတယ်။ထိုင်းနိုင်ငံချွန်ဘူရီခရိုင်စီရချာမြို့နယ်မှာရှိတဲ့စောက်လုပ်ရေးလုပ်ငန်းခွင်တစ်ခုမှာမြမ MOU ရွှေပြောင်းအလုပ်သမားအယောက်130ဟာလောက်ခလာစာမရရှိသေးတာကြောင့်စာဝတ်နေရေးအခက်အခဲဖြစ်နေတယ်လို့သိရပါဗျ။တနစ်ကြော်ကြအလုပ်လုပ်ကင်လာတဲ့အလုပ်သမားတွေကိုရခိုင်ကစောက်လုပ်ရေးလုပ်ငန်းခွင်မှာအလုပ်ရှင်ဖြစ်သူဘက်ကလုပ်အားကပုံမှန်ရှင်းပေးလို့ရှိပေမဲ့ပြီးခဲ့တဲ့ဇွန်လ1ရက်နေ့ကနေစပြီးလက်ရှိအချိန်ထိလုပ်အားကတွေကိုမရှင်းပေးတာကြောင့်စာဝတ်နေရေးအခက်အခဲကြုံနေရကြောင်းမြန်မာအလုပ်သမားကူညီပေးရေးအဖွဲ့တွေကပြောပါရယ်လောအားကမရရှိသေးတဲ့မြန်မာရွှေပြောင်းအလုပ်သမား130ဦးရဲ့လောက်ခလာစာထဲမှာတအူးကိုဘတ်ငွေ16000နှုန်းနဲ့ရရှိရမှာဖြစ်တယ်လို့သိရပါရယ်အခုလိုလောအားကတွေမရှင်းပေးတဲ့အလုပ်ရှင်ကိုဇူလိုင်လ2ရက်နေ့မှာချွန်ပူလီစာဝါဒီကံယုံကိုတွားရောက်တိုင်ကြားထားတယ်လို့လည်းသိရပါရယ်စာဝါဒီကံယုံရဲ့အကြီးအကဲတွေလောကအဖွဲ့တွေနဲ့မြန်မာအလုပ်သမားအကူအညီပေးရေးအဖွဲ့ WAG အဖွဲ့တို့ပူးပေါင်းပြီးလုပ်ငန်းခွင်ကိုတွားရောက်စစ်ဆေးခဲ့တယ်လို့လည်းသိရပါဗျ။အလုပ်သမားတွေဟာလုပ်ငန်းခွင်အတွင်အလုပ်လုပ်စဉ်မှာလည်းအလုပ်သမားခွင်ရေးအပြည့်အဝမရရှိပဲနှစ်စဉ်အလုပ်ပိတ်ရက်အပြည့်အဝမရရှိတာအလုပ်နာရက်တွေဆင်းတဲ့အခါလောက်ခနှစ်ဆမရရှိတာနဲ့အလုပ်ချိန်နောက်ကျမှပြန်ရတာစတာတွေကိုကြုံတွေ့နေရတယ်လို့သိရပါဗျ။အခုနောက်ပိုင်းထိုင်းနိုင်ငံကိုနှစ်နိုင်ငံသဘောတူစာချုပ် MOU စနစ်နဲ့လာရောက်ကြတဲ့အလုပ်သမားအများစုမှာအခုလိုလောက်ခလာစာပြဿနာတွေလုပ်ငန်းခွင်နဲ့အလုပ်စာချုပ်ထဲကအလုပ်တို့မတူညီတဲ့ပြဿနာတွေများစွာကြုံတွေ့နေရတယ်လို့မြန
မြန်မာလုံတမာကူညီဆောင်ရှောက်ရေးအဖွဲ့တွေထံကနေသိရပါဗျ။ MOU လုံတမာတွေအနေနဲ့မြန်မာပြည်မှာကလေးကမူလစာချုပ်ချုပ်ဆိုထားတဲ့အလုပ်ကိုင်းအတိုင်းသာလုပ်ကိုင်းကြဖို့နဲ့အလုံတမာခွင့်ရချိုးဖောက်ခံရမှုတွေကိုလည်းသက်ဆိုင်ရာအလုံတမာရုံးတွေစီတိုင်တန်းကြဖို့အလုံတမာရေးလှုပ်ရှားသူတွေကတိုက်တွန်းထားပါဗျ။ထိုင်းနိုင်ငံမှာတရားဝင်မြန်မာရွှေပြောင်းလုပ်သား၄သန်းခန့်ရှိပြီးအဲ့ဒီထဲမှာ MOU လုပ်သား15သိန်းခန့်ရှိကြောင်းထိုင်းဆိုရရဲ့2024ခုနှစ်ဧပြီလအထိထုတ်ပြန်ထားချက်တွေအရသိရပါတယ်။အမျိုးသမီးတွေကြောင်းထွက်မှုနှုန်းများနေတယ်လို့စစ်ကောင်းဆောင်ပြောလိုက်တဲ့အကြောင်းကိုလည်းမင်းစီမဝိုင်းတော်သူမရွှေကြည်ကပဲဆက်လက်တက်ဆက်ပေးမှာပါရှင်။မြန်မာနိုင်ငံမှာ25နှစ်နဲ့အထက်လူဦးရေအမြင့်ဆုံးအောင်မြင်ပြီးစီးတဲ့အတန်းပညာကိုစစ်တမ်းကောက်ယူတဲ့အခါမှာမူလာတန်အလေတန်အထက်တန်တက္ကသိုလ်အထိပညာရေးလမ်းကြောင်းတွေအားလုံးမှာအမျိုးသမီးတွေကကြောင်းထွက်မှုနှုန်းများနေတယ်လို့စစ်ကောင်းဆောင်မင်းအောင်လှိုင်ကပြောပါတယ်။ဒါကြောင့်နိုင်ငံတဝန်းလုံးကြောင်းလုံးဝမနေဘူးသူအမျိုးသားနဲ့အမျိုးသမီးတွေထဲမှာအမျိုးသမီးတွေပိုများနေတာကြောင့်ပညာတတ်သူနည်းလာမဲ့အခြေအနေရှိတဲ့အတွက်အလေးထားဆောင်ရွက်ပေးမယ်လို့လည်းဆိုပါတယ်။အဲ့ဒီထဲမှာကြောင်းလုံးဝမနေဘူးသူအမျိုးသားနဲ့အမျိုးသမီးကွာဟာချက်ဟာအမျိုးသမီးအယောက်တရာမှာ10ယောက်နီးပါးအထိဖြစ်နေတယ်လို့လည်းစစ်ကောင်းဆောင်ကပြောပါရယ်။ဇူလိုင်လ3ရက်နေ့မှာကျင်းပတယ်။မြန်မာအမျိုးသမီးများနဲ့အခမ်းအနားမှာစစ်ကောင်းဆောင်ကအခုလိုပြောကြားခဲ့တာဖြစ်ပါရယ်။ဒါအပြင်အမျိုးသမီးတွေရဲ့အလုပ်ကိုင်းရရှိမှုကလည်းလေယာကန်နာမှာ42.38ရာခိုင်နှုန်းရှိတယ်လို့လုတ်သားအင်အားခမ်းမန်းစီးရင်အင်းတွေရဲ့အစီရင်ခံစာကိုကိုးကားပြီးပြောကြားသွားပါရယ်။အာဆီယံဒေတာအတွင်းဂတိကဝတ်တွေနဲ့ကုလသမဂ္ဂကချမှတ်ခဲ့တဲ့စင်စက်မပြတ်ဖွံ့ဖြိုးမှုပန်းတိုင်း၅ဖြစ်တဲ့ကြားမတန်းတူညီများရေးအမျိုးသမီးများနဲ့အမျိုးသမီးငယ်ရွယ်များအားလုံးစွမ်းပကတိုးမြင့်စေရေးအတွက်သက်ဆိုင်တဲ့လုပ်ငန်းစဉ်တွေမှာရည်မှန်းချက်ပန်းတိုင်းပြည့်ဖို့ကြိုးပမ်းရမယ်လို့လည်းဆိုပါရယ်လက်တလုံးမှာတော့စစ်ကောင်စီဟာစစ်မှုထမ်းဥပဒေအရစစ်မှုထမ်းဖို့အတွက်အသက်အရွယ်သတ်မှတ်ချက်အတွင်းအကျုံးဝင်တဲ့အမျိုးသမီးတွေကိုအပတ်စဉ်၅အတွက်ဆင့်ခေါ်မယ်လို့ထုတ်ပြန်ထားပါရယ်ဒါကြောင့် AR တိုင်းတနင်္သာရီတိုင်းတွေကမြို့နယ်တချို့မှာအမျိုးသမီးတွေစစ်မှုထမ်းဖို့လူစီရင်တွေစတင်ကောက်ခံလာနေပြီလို့လည်းသိရပါဗျ။စစ်ကောင်စီက2024ခုနှစ်ဖေဖော်ဝါရီလထဲမှာအတည်ပြုလိုက်တဲ့စစ်မှုထမ်းဥပဒေအရစစ်မှုထမ်းဖို့အသက်အရွယ်သတ်မှတ်ချက်အတွင်းအကျုံးဝင်တဲ့အမျိုးသမီးတွေကိုအပတ်စဉ်ငါးမှာစခေါ်မယ်လို့ထုတ်ပြန်ထားပါဗျ။စစ်မျက်နှာအသီးသီးမှာအဆုံးရှုံးတွေနဲ့ရင်ဆိုင်နေရတယ်လို့ချက်ချုံကြလာတဲ့နိုင်ငံစီးပွားရေးကြောင့်အခက်အခဲပေါင်းစုံနဲ့ရင်ဆိုင်နေရတဲ့စစ်ကောင်စီဟာနိုင်ငံတော်ကပြည်သူတွေပေါ်ပုံမထိခိုက်မဲ့အရေးတွေကိုသာလှုံ့ဆော်လာနေတာဖြစ်ပါတယ်စစ်ကောင်းဆောင်ကအမျိုးသမီးတွေအလောက်ကံရရှိရေးနဲ့ပညာတက်ရေးဦးစားပေးလှုံ့ဆော်နေပြီလို့ပြောနေပေမယ့်နိုင်ငံရေးကျင်းသားများကူညီဆောင်ရှောက်ရေးအသင်း AAPP ရဲ့ထုတ်ပြန်ချက်အရဆရာနာသိမ့်ပြီးနောက်ပိုင်း2021ခုနှစ်ဖေဖော်ဝါရီလကနေ2024ခုနှစ်မေလအထိအမျိုးသမီးတည်ဆုံမှု1000နီးပါးရှိတယ်လို့2024ခုနှစ်ဇွန်လမှာထုတ်ပြန်ထားပါတယ်2021ခုနှစ်စစ်တပ်ကအာဏာသိမ်းပြီးနောက်မြန်မာနိုင်ငံတော်နေရက်စွန့်ခွာထွက်ပြေးရသူ3သန်းကျော်ရှိနေပြီအဲ့ဒီထဲမှာတသန်းခန့်ဟာကလေးငယ်တွေဖြစ်တယ်လို့ကုလသမဂ္ဂရဲ့ထုတ်ပြန်ချက်စီရင်တွေအရသိရပါဗျ။လက်နက်ကင်တိုက်ပွဲတွေပြင်းထန်လာတာနဲ့မြန်မာနိုင်ငံမှာအမျိုးသမီးနဲ့ကလေးငယ်တွေအပါအဝင်အိုးအိမ်စွန့်ခွာထွက်ပြေးရသူဥယေဟာလည်းစံချိန်တင်မြင့်တက်နေကြောင်းကုလသမဂ္ဂလူသားချင်းစာနာမှုဆိုင်ရာညီနိုင်ရေးယုံ UN OCHA ကထုတ်ပြန်ထားပါဗျ။လာရှိုးဒေတာကန်ညာရင်းနေမှာအလံဖြူထောင်ပြီးမြို့ကိုစွန့်ခွာထွက်ပြေးတိမ်းရှောင်နေကြသလိုဒီကနေ့ဇူလိုင်လ5ရက်နေ့မှာစွန့်ခွာသူပိုများလာတယ်လို့ဒေတာကန်ကပြောပါတယ်ဇူလိုင်လ3ရက်နေ့ကစတင်လို့လာရှိုးမြို့အနီးမှာစစ်ကောင်စီတပ်နဲ့ MMDA ဦးဆောင်တဲ့တပ်ဖွဲ့ရဲ့ကြားတိုက်ပွဲတွေဖြစ်ပွားနေတာကြောင့်ဒေတာကန်ညာဇူလိုင်လ4ရက်နေ့ကစတင်ပြီးမြို့ကိုစွန့်ခွာနေတာဖြစ်ပါတယ်မြို့ကန်3ဘုံ2ဘုံထက်မနည်းထွက်ပြေးနေပြီးဈေးတွေကအသားအသေးတောင်ပြေးပြီးတချို့ကအိမ်ဆောင်သဘောလူချံပြီးပြေးကြပြီလို့လာရှိုးမြို့ဒေတာကန်တူကပြောပါတယ်။လာရှိုးဒေတာကန်တွေဟာလာရှိုးစင့်အင်ပန်ညုနတ်လန်ကြောက်ကူနောင်ချိုဗန်ပွေပြင်ဦးလင်ကနေမန္တလေးမြို့အထိထွက်ပြေးတိမ်းရှောင်နေကြတယ်လို့ဒေတာကန်တွေစီကသိရပါတယ်။လာရှိုးမြို့နဲ့တီဘောမြို့အကြားမှာရှိတဲ့စင့်အင်တရားဟာပျက်စီးနေတာကြောင့်ဖောင်စိတ်ကနေကားတွေကိုဖြတ်ကူပေးနေပြီးကားရေအတွက်များပြားလွန်တဲ့အတွက်အချိန်ကြာမြင့်စွာဆောင်ဆိုင်နေရတယ်လို့ကားဆရာတူကပြောပါတယ်။မနက်ကဖောင်စိတ်မှာကားတအားများပြီးဖောင်မျောသွားတယ်အခုတော့ပြန်ကူးပေးနေပြီလို့ဒီကနေ့မနက်7နာရီခွဲချိန်မှာပြောပါတယ်ဒါအပြင်နောင်ချိုအင်းဝိုင်းဗန်ဝေးကြားလမ်းကိုပိတ်ဆို့ထားတာကြောင့်စစ်ဘေးရှောင်ပြည်သူတွေဟာဗန်ဝေးရွာကွင်းလမ်းကနေတွာလာနေရတယ်လို့သိရပါတယ်
။ဒီကနေ့မနက်ပိုင်းမှာတိုက်ပွဲတွေငြိမ်သက်နေပေမဲ့15မိနစ်တချိန်ခန့်လက်နက်ကြီးပစ်ခတ်တံတွေကြားနေရတယ်လို့လာရှိုးဒေတာကန်တူကပြောပါတယ်။စစ်တပ်ဘက်ကထုတံလက်နက်ကြီးတံပဲကြားရတယ်။နှစ်ဖက်ထုတဲ့အတံမျိုးမကြားရဘူးလို့သူကပြောပါတယ်။ဇွန်လ4ရက်နေ့နေ့လယ်ပိုင်းမှာလာရှိုးမြို့အထက်မာအန်ကုန်းမှာရှိတဲ့စစ်ကောင်စီရဲ့ခမရ939ခွန်တပ်ကိုတိုက်ခိုက်မှုတွေရှိခဲ့ပေမဲ့အခြေအနေသိသိကိုတော့သိရှိရခြင်းမရှိသေးပါဘူးစစ်ကောင်စီ lobby Telegram channel တွေမှာခမရ939ခွန်ကိုလာရောက်တိုက်ခိုက်သူတွေစုခွာသွားပြီလို့ရေးသားဖြန့်ဝေမှုတွေရှိနေပါတယ်ပြီးခဲ့တဲ့ဇူလိုင်လ3ရက်နေ့ကစတင်ပြီးလာရှိုးမြို့နီးပတ်ဝန်းကျင်နေရာတွေမှာစစ်ကောင်စီတပ်ဖွဲ့နဲ့ MNDA ဦးဆောင်တဲ့တပ်ဖွဲ့တွေအကြားတိုက်ပွဲတွေပြင်းထန်ခဲ့ရမှာလာရှိုးမြို့ပေါ်လူနေရပ်ကွက်တွေအတွင်းကိုလက်နက်ကြီးကြီးတွေကျရောက်ပောက်ကွဲခဲ့တာကြောင့်အရသာပြည်သူ73ထပ်မင်းတေဆုံးခဲ့ရပါလိမ့်ခင်ဗျာ။မုံရွာမန္တလေးကားလမ်းမပေါ်မှာစစ်ကောင်စီတပ်ကဒေသခံတွေနဲ့ခီးသွွားတွေကိုလူသားတိုင်းအဖြစ်အရှိကနေထားပြီးမိုင်းရှာဖွေမှုတွေပြုလုပ်နေရလို့ဒေသရင်းတော်လှန်ရေးတပ်ဖွဲ့တစ်ခုကမစည်းမကိုပြောပါရယ်။စစ်ကောင်စီကဒေသခံတွေနဲ့ခရီးသွားတွေကိုဒလလူသားအတိုင်းဖြစ်အရှိကနေထားပြီးရှာဖွေခဲ့တာကြောင့်တိုက်ခိုက်မှုကိုလက်လွတ်လိုက်ရတဲ့အတွက်မိုင်းတွေကိုဆုံးရှုံးခဲ့ရတယ်လို့ 71 Area PDF တပ်ဖွဲ့ကပြောပါရယ်။ပြီးခဲ့တဲ့ဇွန်လတွင်မုံရွာမြို့နယ်မြင်းနေကျေးရွာနဲ့ချောင်းမြို့နယ်ခင်မွန်ကျေးရွာကြားမှာကာကွယ်ရေးတပ်ဖွဲ့တွေထောင်ထားတဲ့မိုင်းလုံး20နဲ့ဆက်ဆက်ပစ္စည်းတွေကိုလူသားအတိုင်းအသုံးပြုပြီးရှာဖွေခဲ့တာမှာစစ်ကောင်စီတပ်ကမိုင်းတွေကိုရှာဖွေတွေ့ရှိသွားခဲ့ပါရယ်။နေရာ၄နေရာမှာထောင်ထားတဲ့မိုင်းတွေအပြင်ဘက်ထရီအိုဝါယာနဲ့ဆက်ဆက်ပစ္စည်းကျက်ဆယ်သိန်းတန်ဖိုးလောက်ဆုံးရှုံးခဲ့လို့ဆိုပါရယ်။အကူအညီထောက်ပံ့တွေမရဘဲရပ်တည်နေရတဲ့ဒေသအဖွဲ့အစည်းတွေဖြစ်ပြီးကိုပိုင်ငွေနဲ့ထုတ်လုပ်ထားတဲ့ပစ္စည်းတွေနဲ့ရန်သူကိုမတိုက်လိုက်ရတဲ့အတွက်စိတ်မကောင်းဖြစ်မိရလို့ 71 PDF တာဝန်ရှိသူကဆက်ပြောပါရယ်။ကာကွယ်ရေးတပ်ဖွဲ့ဟာမန္တလေးမုံရွာလမ်းကိုစစ်ကောင်စီတပ်စိုးမိုးမှုကိုလက်မခံနိုင်တာကြောင့်သကိုင်းကနေအနောက်မြောက်တိုင်းစစ်ဌာနချုပ်ကိုရိတ်ခါစစ်လက်နက်ပစ္စည်းတွေတည်ဆောင်ခြင်းနဲ့ဝမ်ပေါင်ကနေထွက်တဲ့ကျင်းနီတင်ကားတွေကိုမိုင်းဆွဲတိုက်ခိုက်နေတယ်လို့သိရပါတယ်။သူတို့မှာလုံလောက်တဲ့မောင်းပြန်တနက်တွေမရှိုံသာမကကြည်တထောင်ကိုကျက်တထောင်ဈေးပေါက်နေတာကြောင့်စစ်ကောင်စီတပ်ကိုရှင်ပြီးပစ်ခတ်နိုင်တာမျိုးမရှိလို့မိုင်းကိုအားပြုတ်တိုက်ခိုက်နေရတာဖြစ်တယ်လို့ဆိုပါတယ်။အခုလိုပစ္စည်းတွေဆုံးရှုံးသွားခဲ့တာကြောင့်စစ်ကောင်စီကိုနောက်တစ်ဖန်ပြန်လည်တိုက်ခိုက်နိုင်ရင်ရမုံငွေလိုအပ်နေတာကြောင့်တိုက်ခိုက်မှုကိုကာလတစ်ခုကြာရန်နာရမှာဖြစ်တယ်လို့ကာကွယ်ရေးတာဝန်ရှိသူကဆိုပါတယ်။ဇွန်လ4ရက်နေ့မှာလည်းစစ်ကောင်စီတပ်သားတွေဟာမုံရွာမန္တလေးလမ်းမပေါ်မှာမိုင်းတွေကိုရှာဖွေရေးပြုလုပ်ခဲ့တယ်လို့သိရပါတယ်။ပြီးခဲ့တဲ့ဇွန်လ2ရက်နေ့ကလည်းဝမ်ပေါင်ကနေထွက်လာတဲ့ကျင်းနီတင်တွဲကားတွေကိုချောင်းမြို့နယ်နေရီကန်နဲ့အီဘိုးစားအကြားမှာစောက်မုံရွာ PDF နဲ့မဟာမိတ်တွေကမိုင်းဆွဲတိုက်ခိုက်ခဲ့ကြပါသေးတယ်။မုံရွာမန္တလေးလမ်းမပေါ်မှာစစ်ကောင်စီတပ်ကအင်စီးကားတွေနဲ့ခီးတဲ့တင်ကားတွေကိုစစ်ရေးမှလူသားတိုင်းအသုံးပြုနေတာကြောင့်အဲ့ဒီလမ်းမကိုည၈နာရီကနေမနက်9နာရီအတွင်းဘယ်ရင်မှတော်လာခွင့်မပြုဘဲကာကွယ်ရေးတပ်ဖွဲ့တွေကသတိပေးထားပါတယ်ရှင်။ကချင်ပြည်နယ်နဲ့စကိုင်းတိုင်းမှာရှိတဲ့မြို့နယ်12မြို့နယ်မှာ ARD မြေရည်နဲ့ချင်းတွင်းမြေရည်ဟာစိုးရိမ်ရေမတ်အထက်ဆက်လက်တည်ရှိနေနိုင်ကြောင်းစစ်ကောင်စီမိုးစလဌာနကဒီကနေ့ဇူလိုင်လ5ရက်နေ့မှာသတင်းထုတ်ပြန်ပါတယ်။ဒီကနေ့ဇူလိုင်လ5ရက်မနက်ခွန်နိုင်ခွဲချိန်တိုင်းထွာချက်အရ ARD မြေရည်ဟာကချင်ပြည်နယ်ဗမော်မြို့၊ရွှေကူမြို့၊ကတာမြို့တွေမှာအဲ့ဒီမြို့တွေရဲ့စိုးရိမ်ရေမတ်အထက်ဆက်လက်တည်ရှိနေပြီးနောက်တရက်အတွင်းစိုးရိမ်ရေမတ်ထက်ပေဝက်နဲ့တပေကန့်ဆက်လက်မြင့်တက်လာနိုင်ကြောင်းမိုးစလကဆိုပါတယ်။ဒါပြင်ချင်းတွင်းမြေကြီးဟာစကိုင်းတိုင်းခန်းနီမြို့ဟ ோம் လင်းမြို့ဖောင်းပြင်မြို့တွေမှာဒီကနေ့မနက်တိုင်းထွာချက်တွေအရအဲ့ဒီမြို့တွေရဲ့စိုးရိမ်ရေမတ်အထက်အသီးသီးမြင့်တက်နေပြီးနောက်တရက်အတွင်းတပေကနေတပေခွဲကန့်မြင့်တက်လာနိုင်ကြောင်းထုတ်ပြန်ပါတယ်။ဒါပြင်ကချင်ပြည်နယ်မိုးကောင်းမြို့နယ်မှာရှိတဲ့နန်ကောင်းချောင်းရည်ဟာလည်းအဲ့ဒီမြို့ရဲ့စိုးရိမ်ရေမတ်အထက်3ပေခန့်ရောက်ရှိနေပြီးနောက်တရက်အတွင်းတပေကန့်ထပ်မံမြင့်တက်လာနိုင်ကြောင်းအသိပေးပါတယ်။ဧရာဝတီမြေကြီးဟာမန္တလေးတိုင်းတပိတ်ချင်းမြို့နယ်ချင်းတွင်းမြေကြီးဟာစကိုင်းတိုင်းဖောင်းပြင်မြို့နယ်ကလေးဝမြို့နယ်မင်းကင်းမြို့နယ်မုံရွာမြို့နယ်တွေမှာနောက်နှစ်ရက်အတွင်းအဲ့ဒီမြို့တွေရဲ့စိုးရိမ်ရေမတ်အထက်ရောက်ချိနိုင်ကြောင်းမိုးစလကဒီကနေ့နေ့လယ်တနာရီခွဲမှာသတင်းထုတ်ပြန်ထားပါတယ်။အဲဒါကြောင့်အဲ့ဒီမြို့နယ်တွေမှာရှိတဲ့မြေကမ်းအနီးနဲ့မြေနေပိုင်းနေထိုင်သူတွေအနေနဲ့ရေကြီးမှုပေးသတိပြုနေထိုင်ကြဖို့မိုးစလကအကြံပြုထားပါတယ်။လက်ရှိအချိန်မှာလဲကချင်ပြည်နယ်မှာရှိတဲ့မြို့နယ်အချို့နဲ့စကိုင်းတိုင်းအတွင်းကမြို့နယ်အချို့တွေမှာရေကြီးမှုပဲကြုံတွေ့နေရပါတယ်။ဘင်္ဂလားပင်လယ်အတွင်းဇူလိုင်လ9ရက်နေ့ရှိရနေ့တွေမှာလေပြင်းနဲ့ရေဝန်းတစ်ခုဖြစ်လာနိုင်ပြီးမြန်မာနိုင်ငံတဝန်းလုံးမိုးရွာသွန်းမှုများနိုင်တယ်လို့မိုးလေဝသဆိုင်ရာလေ့လာသူဦးဝင်းနိုင်ကမျိုးစိမကိုပြောကြားထားပါတယ်။
အဲ့လိုမိုးများမှုကြောင့်ကချင်ပြည်နယ်အပြင်မြန်မာနိုင်ငံအလဲပိုင်းဒေသတွေမှာပါမြေကြီးတဖြည်းဖြည်းမြင့်တက်လာနိုင်ပြီးအန္တရာယ်ရှိတဲ့အနေအထားကိုရောက်ရှိနိုင်တယ်လို့ဥဝင်နိုင်ကသတိပေးထားပါတယ်။အခုနှစ်မိုးကာလအစပိုင်းမှာပဲမြန်မာနိုင်ငံမှာမိုးရွာသွန်းမှုများနေပြီးပြီးခဲ့တဲ့ဇူလိုင်လ1ရက်နေ့ကမိုးရွာသွန်းမှုများတာကြောင့် ARE မြေကြီးမြင့်တက်မှုတွေမှာမြကြီးနားမြို့မှာအဲ့ဒီမြို့ရဲ့စိုးရင်ရေမှတ်အထက်6ပေချောမြင့်တက်ခဲ့ပြီးဒေသခံထောင်ချီရေပေးကြုံတွေ့ခဲ့ရပါတယ်ခင်ဗျာ။ရှမ်းပြည်နယ်မြောက်ပိုင်းနောင်ချုံမြို့666အမြောက်တပ်တိုက်ပွဲမှာစစ်ကောင်စီကအစိမ့်ငွေဘုံဓာတုဘုံကျဲချတိုက်ခိုက်ခြင်းပြုလုပ်ခဲ့တာမှာ TNL တပ်ဖွဲ့ဝင်၈ဦးဟာအစိမ့်ငွေဘုံသိမ်းခဲ့ပြီးသူတို့ဟာဟိုင်ကင်ရာရီအပြည့်ရက်ပြီးနောက်ပိုင်းပထမဆုံးအကြိမ်အစိမ့်ငွေပြန်လည်အသုံးပြုတိုက်ခိုက်ခဲ့တာဖြစ်တယ်လို့ PSLF TNL ပြန်ကြားရေးတာဝန်ခံလွှဲရီဦးကပြောပါတယ်မနေ့ကတော့တပ်သား၈ယောက်အစိမ့်ငွေသိပ်ပြီးစေကူတမှုခံယူနေရတယ်။လက်ရှိဒီကနေ့မနက်ထီအစိမ့်ငွေဘုံတန်ရဲ့ဝေဒနာကိုခံစားနေရဆဲဖြစ်တယ်လို့လွှဲရည်ဦးကမစည်းမကိုပြောပါရယ်။နောင်ချိုအမြောက်တပ်666တိုက်ပွဲမှာပြီးခဲ့တဲ့ဇွန်လ4ရက်နေ့နေ့လယ်2နာရီအချိန်မှာစစ်ကောင်စီကအစိမ့်ငွေဘုံ3လုံးအသုံးပြုပြီးတိုက်ခိုက်ခဲ့တာကြောင့် TNL တပ်ဖွဲ့ဝင်၈ဦးဟာအစိမ့်ငွေသိမ့်ကအသက်ရှူမြန်ခြင်းစိတ်လှုပ်ရှားမှုမြန်ခြင်းမောပန်းခြင်းအောက်ဆီဂျင်ကျခြင်းနဲ့မအီမတာဖြစ်ခြင်းဝေဒနာတွေကိုခံစားနေရတယ်လို့ PSLF TNL ကထုတ်ပြန်ထားပါတယ်။ဒါပြင်နောင်ချိုအမြောက်တပ်666တိုက်ပွဲမှာပဲပြီးခဲ့တဲ့ဇွန်လ1ရက်နေ့နဲ့ဇွန်လ4ရက်နေ့မှာလည်းအစိမ့်ငွေဘုံနေနဲ့အုံပြူတိုက်ခိုက်ခဲ့သေးတယ်လို့ TNL ကဆိုပါတယ်။ဒီဇွန်လအတွင်းစစ်ကောင်စီကအသုံးပြုခဲ့တဲ့အစိမ့်ငွေဘုံတွေကြောင့်တပ်ဖွဲ့ဝင်တွေထိခိုက်မှုမရှိခဲ့ဘူးလို့သိရပါဗျ။ပြီးခဲ့တဲ့2029စစ်စင်ရေးမှာဟိုင်ကင်အပြည့်ရဲ့စာချုပ်မချုပ်ဆိုခင်2023ခုနှစ်နိုဝင်ဘာ18ရက်နေ့နိုင်ခမ်းမြို့နယ်ကစစ်ခန်းသစ်စခန်းသိမ်းတိုက်ပွဲအတွင်းမှာစစ်ကောင်စီကပထမဆုံးအကြိမ်အစိမ့်ငွေ3တိုက်ခိုက်ခဲ့ပြီး TNL ရဲဘော်အချို့ဟာအစိမ့်ငွေတင့်ခဲ့သေးတယ်လို့ TNL ကနိုဝင်ဘာ18ရက်နေ့မှာထုတ်ပြန်ထားပါဗျ။အလားတူပဲနိုဝင်ဘာ4ရက်နေ့မှာလည်းလာရှိုးမြို့နယ်အတွင်းမှာရှိတဲ့မိုင်းကျက်စခန်းကိုတိုက်ခိုက်တဲ့အချိန်မှာအတွင်းမှာလည်းစစ်ကောင်စီကအစိမ့်ငွေဘုံတွေအုံပြတိုက်ခိုက်ခဲ့သေးတယ်လို့ TNL ကဆိုပါတယ်ပထမကြိမ်တိုက်ခိုက်တုန်းကနမ်ခန်းတိုက်ပွဲမှာတပ်သားတွေ15ရဲကျော်ကျော်လောက်ဒီဝေဒနာကိုခံစားခဲ့ရတယ်။2029အစကနေအဆုံးအတွင်းမှာဆိုရင်အကြိမ်ကြီးအဖြစ်3ကြိမ်ရှိပါပြီလို့လွှဲရည်ဦးကမြစည်းမကိုပြောပါတယ်။ဒီနမ်ခန်းတိုက်ပွဲအတွင်းစစ်ကောင်စီကအစိမ့်ငွေဘုံဓာတုဘုံအုံပြတိုက်ခိုက်ခဲ့တာမရှိဘူးလို့စစ်ကောင်စီသတင်းထုတ်ပြန်ရေးအဖွဲ့ကောင်းဆောင်ဗိုလ်ချုပ်ဇော်မင်းထွန်းကနိုဝင်ဘာ21ရက်နေ့မှာညင်းဆိုခဲ့ပါတယ်။နိုင်ငံတကာကစစ်ပွဲအတွင်းအသုံးပြုဖို့တားမြစ်ထားတဲ့အစိမ့်ငွေဓာတုဘုံတွေနဲ့တိုက်ခိုက်ခဲ့တာဟာသတ်မှတ်ထားတဲ့ဥပဒေကိုချိုးဖောက်နေတာဖြစ်တယ်လို့လည်း TNL ပြန်ကြားရေးတာဝန်ခံလွှဲရည်ဦးကပြောပါရယ်။ရှမ်းပြည်နယ်မြောက်ပိုင်းနောင်ချုံမြို့မှာဇွန်လ25ရက်နေ့ကနေစတင်ခဲ့တဲ့2029စစ်စင်ရေးဒုတိယလှိုင်3ရက်တာအတွင်းချင်းမြန်တရင်115အုံမခါရွာမှာရှိတဲ့စစ်ကောင်စီတက်စကန်အပါအဝင်မြို့မရဲစခန်းနဲ့ဌာနဆိုင်ရာနေရာတွေကိုတောင်မျိုးသားလွတ်မြောက်ရေးတပ်မတော် TNL NUG လောက်ခံ MDY PDF နဲ့တနုပြည်သူလွတ်မြောက်ရေးတပ် DPLA နဲ့မဟာမိတ်ပူးပေါင်းတပ်တွေကတိုက်ပိုက်ထားပြီးကြမ်းရှိနေတဲ့အမြောက်တပ်606ကိုတိုက်ပိုက်နိုင်ဖို့ဆက်လက်ထိုးစစ်ဆင်တိုက်ခိုက်နေစေဖြစ်တယ်လို့သိရပါတယ်ရှင်။ချင်းပြည်နယ်မတူပြည်မြို့သိမ်းတိုက်ပွဲအတွင်းစခန်းစွန့်ခွာထွက်ပြေးသွားတဲ့စစ်ကောင်စီတပ်ကလူသားတိုင်းအနေနဲ့ခေါ်ဆောင်သွားတဲ့နိုင်ငံရေးအကျဉ်းသား73ဦးပြန်လည်လွတ်မြောက်လာကြောင်းချင်းကာကွယ်ရေးတပ်ဖွဲ့မတူပြည်ကစပိုင်လ4ရက်နေမှာသတင်းထုတ်ပြန်ပါတယ်။မတူပြည်မျိုးသိမ်းတိုက်ပွဲကိုချင်းညီနောင်နဲ့မဟာမိတ်တပ်တွေကဇွန်လ9ရက်နေ့ကစတင်ခဲ့ပြီးမတိုက်ခိုက်မီဇွန်လ6ရက်နေ့မှာစစ်ကောင်စီကမတူပြည်မျိုးမရဲစခန်းအချုပ်ကနေနိုင်ငံရေးအကျဉ်းသားတွေကိုခေါ်ထုတ်သွားပြီးစခန်းစုခွာချိန်မှာလူသားတိုင်းအနေနဲ့ခေါ်ဆောင်သွားတာလို့သိရပါတယ်။အဲ့ဒီနိုင်ငံရေးအကျဉ်းသားတွေဟာစစ်ကောင်စီတပ်ကစစ်ကြောင်းကြားမှာထားပြီးတိုက်ပွဲအတွင်းတန်ရာရသူတွေကိုတည်ဆောင်ခိုင်းခဲ့တယ်လို့ချင်းကာကွယ်တပ်ဖွဲ့မတူပြည် CDF မတူပြည်တပ်မှတက်ပြန်ကြားရေးတာဝန်ခံကပြောပါတယ်ချင်းညောင်ဖွဲကထိုးစစ်ဆင်လာချိန်ကိုစောင့်နေခဲ့ပြီးစစ်ကောင်စီတက်ပြက်နေချိန်မှာတော်လိုင်းတက်တွေဘက်ကိုထွက်ပြေးခိုးလုံလာတာဖြစ်တယ်လို့ဆိုပါတယ်။လွမြောက်လာသူ73ဦးမှာခရစ်ရှန်သမားဆရာ2ဦး၊စီဒီယန်ဝန်ထမ်း2ဦး၊အမျိုးသမီး2ဦး၊ထောင်ဒဏ်တသက်ကြခံနေရသူ2ဦးလည်းပါဝင်တယ်လို့သိရပါတယ်။အခုအခါတနိုင်ငံလုံးအတိုင်းအတာအနေနဲ့စစ်ကောင်စီဟာအင်အားချိနေနေပြီးတော်လိုင်းအင်အားစုတွေအားကောင်းနေပြီဖြစ်တာကြောင့်အချင်းတော်တီးတီးမှရှိတဲ့နိုင်ငံရေးအချင်းသားတွေအားလုံးစိတ်ဓာတ်မကျဖို့ဆီယနာရှင်တော်လန်ရေးအောင်မြင်မယ်လို့ယုံကြည်ထားကြဖို့ပြန်လည်လွတ်မြောက်လာတဲ့စီရီယန်ပညာရေးဝန်ထမ်းဦးဗစ်ကင်လျံကပြောပါတယ်။မတူပီမျိုးရဲစခန်းမှာနိုင်ငံရေးအကျဉ်းသား20ဦးကိုချုပ်နှောင်ထားတာဖြစ်ပြီးကြံနေသေးတဲ့9ဦးကိုဆက်လက်ရှာဖွေနေဆဲဖြစ်တယ်လို့ CDF မတူပီတပ်မှတက်ကဆိုပါတယ်။ပ
ပြန်လည်လွတ်မြောက်လာတဲ့နိုင်ငံရေးအကျဉ်းသားတွေကိုမိသားစုဝင်တွေနဲ့ဆက်တွယ်ရဖို့ဆောင်ရွက်ပေးနေပြီးလမ်းမှန်ဆက်တွယ်ရေးကောင်းပြီးလုံခြုံတဲ့နေရာမှာရှိနေတဲ့ဆွေမျိုးတွေစီမကြမီပို့ဆောင်ပေးသွားမှာဖြစ်တယ်လို့ CDF မတူပီတပ်မဟာတက်ကပြောပါတယ်။မတူပီမျိုးကိုဇွန်လ29ရက်နေ့မှာတော်လိုင်းတပ်ဖွဲ့တွေကသိမ်းပိုက်နိုင်ခဲ့တာဖြစ်ပါတယ်။စစ်ကောင်စီလေကြောင်းကတိုက်ခိုက်မဲ့အနေနဲ့စစ်ရေးအခြေအနေနဲ့မိုင်းတွေအပြီးသက်မရှင်းရသေးတာကြောင့်မျိုးပေါ်နဲ့မျိုးနီးမှာရှိတဲ့ကြေးရွာတွေကပြည်သူတွေဝင်ရောက်နေထိုင်ခြင်းမပြုကြဘို့ CDF မတူပီတပ်မဟာတက်ကဇွန်လ30ရက်နေ့မှာတတိပေးထားပါတယ်။မျိုးသိမ်းတိုက်ပွဲအတွင်းစစ်ကောင်စီလေကြောင်းနဲ့လက်နက်ကြီးပစ်ခတ်မှုကြောင့်ဖျားကြောင်း2ကြောင်းကျန်းစာကြောင်း1ကြောင်းနဲ့လူနေအိမ်အနည်းဆုံး35လုံးခန့်ပျက်စီးခဲ့ရတယ်လို့သိရပါတယ်။ချင်းညီနောင်တပ်ဖွဲ့ဝင်တွေနဲ့အာရခတပ်တော် AA ရော PDF ရောအာမီတို့ပူးပေါင်းတိုက်ခိုက်ခဲ့တဲ့မတူပီမျိုးသိမ်းတိုက်ပွဲမှာစစ်ကောင်စီထံကနေလေရင်ပြည့်ဆက်တနက်ကြီးနှစ်လက်အပါဝင်လက်နက်ခဲယမ်းအများအများတိမ့်ပိုက်ရရှိခဲ့တယ်လို့သိရပါပါတယ်ခင်ဗျာ။ဆက်လက်ပြီးစီးပွားရေးသတင်းတစ်ပုဒ်ကိုတင်ဆက်ပေးချင်ပါတယ်။ဒေါ်လာဈေး 4,600 ကျပ်ကျော်ကိုမြင့်တက်နေပြီးအခောက်ရွှေတစ်ကျပ်ကို55သိန်းကျော်ရှိနေတဲ့အကြောင်းမှာဒီသတင်းကိုတော့မစိမဝိုင်းတော်သူမတ်ရွှေကြည်ကပေးပို့တင်ဆက်ထားတာပဲဖြစ်ပါတယ်ရှင်။ပြည်တွင်းစီးပွားရေးဈေးကွက်အတွင်းအမေရိကန်ဒေါ်လာကိုငွေကျပ် 4,600 ကျော်ကိုဈေးနှုန်းမြင့်တက်နေပြီးအခောက်ရွှေတစ်ကျပ်သားကိုငွေကျပ် 55 သိန်းကျော်အထိဈေးပေါက်နေတယ်လို့ဈေးကွက်အတွင်းမှစုံစမ်းသိရှိရပါတယ်။ကမ္ဘာရွှေဟာတောင်စာကို2358ဒေါ်လာကိုဆက်လက်မြင့်တက်နေချိန်မှာရန်ကုန်တိုင်းရွှေလုပ်ငန်းရှင်များအသင်း YGEA ကအကယ်ဒမီမီးလင်းရွှေတစ်ကျပ်သားကို45သိန်းကျော်နဲ့ဈေးတိုးဖွင့်လာတယ်လို့သိရပါတယ်။ရန်ကုန်ခြေစိုက်ရွှေကုန်သည်တွေကလက်ရှိစီးပွားရေးမှာအယောင်အဝယ်ကျဆင်းနေပြီးလက်ထဲမှာကြံွေမထားလိုတာကြောင့်ရွှေဝယ်ယူရင်းနှီးမြုပ်နှံသူငွေကြေးတက်နိုင်သူလူဒန်းစားမှအပါကြံလူဒန်းစားတွေမှာရွှေရောင်းဝယ်မှုများမပြုလုပ်နိုင်ကြောင်းသိရပါဗျ။စစ်ကောင်စီကအိမ်ယာချင်းငွေတွေကိုဗဟုဘတ်သတ်မှတ်ဈေးထက်ကျော်လွန်ချိန်ငှားတယ်လို့ဆိုပြီးပုတ်ကလီကဘန်ခုနှစ်ခုကိုလည်းအရေးယူမယ်လို့ထုတ်ပြန်ကြေညာထားပါဗျ။ဒါအပြင်ဂျပန်နိုင်ငံသားစီးပွားရေးလုပ်ငန်းရှင်တဦးအပါအဝင်စံကုန်တွေကိုလည်းဖန်ဆီးထားတာဖြစ်ပါဗျ။အခုလိုတွေလှုပ်ဆောင်နေပေမဲ့လည်းကျန်ွေတန်ဖိုးမှာပြန်လည်မြင့်တက်လာခြင်းမရှိပဲဆက်လက်ကျဆင်းနေသေးပင်ဖြစ်တယ်လို့စီးပွားရေးလုပ်ငန်းရှင်အချို့နဲ့ရွှေကုန်သည်အချို့ကပြောပါတယ်လက်တလုံးဒေါ်လာတန်ဖိုးမြင့်တက်မှုနဲ့အတူအခြားပြည်ပငွေကြေးတန်ဖိုးမှာလည်းမြင့်တက်နေရပြည်သူအများစုအသုံးများတဲ့ထိုင်းဘတ်ငွေမှာလည်းတစ်ဘက်ကိုမြန်မာကျပ်ငွေ125ကျပ်ဝန်းကျင်ရှိနေတယ်လို့သိရပါတယ်နောက်ဆုံးရပြည်တွင်းသတင်းတွေကိုတင်ဆက်ပေးကြတာပါဆက်လက်ပြီးနိုင်ငံတကာသတင်းတွေဘက်ကိုကြည့်လိုက်ရအောင်ပါဥရောပကော်မရှင်ရဲ့တက်တော်ပြုံးတိမှုစန့်ကျင်ရေးဥပဒေကြောင့်လယ်သမားတွေကတရိတ်ဆန်အစာနဲ့ပတ်သက်ပြီးစိုးရိမ်ပူပန်နေရပါတယ်။ဒီအကြောင်းအရာအပြည့်စုံကိုတော့မတ်ရွှေနယ်ကတင်ဆက်ပေးထားပါတယ်။ဥရောပကော်မရှင်ရဲ့တက်တော်ပြုံးတိမှုတိုက်ဖျက်ရေးစီမံအသည်အကောင့်ထံဖော်ဖို့အတွက်အသေးစိတ်ချက်လက်တွေထုတ်ပြန်ထားခြင်းမရှိသေးတဲ့အတွက်လယ်သမားတွေအနေနဲ့ကျွဲနွားတရိတ်ဆန်တွေကိုကျွေးမွေးဖို့ဘရာဇီးလ်ပက်ပီဆာပြက်လက်မှကိုစိုးရိမ်နေကြပါတယ်။2025မှာစတင်အသက်ဝင်မဲ့ဥရောပကော်မရှင်ရဲ့အဲ့ဒီစီမံအသက်ဟာတက်တော်ပြုံးတိမှုဖြစ်စေတဲ့အမဲသားကော်ဖီကိုကိုစားအောင်စီရောဘာပဲပိဆက်နဲ့အထင်းတွေတင်းသွင်းခြင်းကိုတားမြစ်မှာဖြစ်ပါတယ်။ဒါပေမဲ့အတိမတ်ပြုလက်မှတ်နဲ့ပတ်သက်တဲ့အသေးစိတ်အချက်လက်လက်တွေမှာမရှင်းလင်းသေးတဲ့အတွက်တရိတ်ဆန်အစာဖြစ်အသုံးပြုမဲ့ပဲပိဆက်လုံးလာမှုနဲ့ပတ်သက်ပြီးတင်းသွင်းသူတွေကစိုးရိမ်နေကြတာဖြစ်ပါတယ်။ဒါကတရိတ်ဆန်အစာထုတ်တဲ့ဆက်ယုံတွေအတွက်အဖွဲ့အစည်းဆိုင်ရာပြဿနာတွေကိုဖြစ်စေပြီးထောက်ပံ့မှုပြတ်တောက်ခြင်းနဲ့ဈေးနှုန်းတွေမြင့်တက်လာနိုင်တဲ့အနေအထားကိုဖန်တီးပေးပါတယ်လို့နွားမွေးမြူရေးလောက်ကန်သူဒေးဗစ်စီလန်ကပြောပါတယ်။စိုက်ပျိုးရေးကုန်စည်ရေးတူလောင်တဲ့ဥရောပကုမ္ပဏီအသင်းရဲ့စပိန်အဖွဲ့အစည်းတစ်ခုဖြစ်တဲ့ Unistock ရဲ့ဥက္ကဋ္ဌ Indra Gomez Bruno ကလာမယ့်နှစ်အတွက်ဈေးနှုန်းအပေါ်တက်ရောက်မှုရှိမှာကိုစိုးရိမ်နေပြီးအဖွဲ့ဝင်တွေကမှစိုးရိမ်မှုတွေဖြစ်စေကြောင်းပြောကြားခဲ့ပါတယ်။တင်သွင်းသူအများစုကဈေးနှုန်းသတ်မှတ်တာကိုဆိုင်းငံ့ထားပြီးဖောက်တယ်နဲ့ဆက်ဆံတဲ့အခါမှာသတင်းချက်လက်အလုံးလောက်မပေးနိုင်တဲ့ကန့်သတ်မှုတွေရှိနေတာဖြစ်တယ်လို့တရိတ်ဆန်အစာလုပ်ငန်းဆိုင်ရာပြင်သစ်ကုံသွယ်မှုအသင်းကပြောပါတယ်။ပြင်သစ်နိုင်ငံကမကြသေးမီနှစ်တည်းအတွင်းပြည်ရင်းပက်ပီဆက်ထုတ်လုပ်မှုမြင့်တက်မှုကြိုးပမ်းခဲ့ပေမဲ့တရိတ်ဆန်အစာမှာအသုံးပြုတဲ့ပက်ပီဆက်90ရာခိုင်နှုန်းကျော်ကိုတော့အများစုကဘရာဇီးလ်ကနေတင်သွင်းနေရဆဲဖြစ်တယ်လို့ Agricool Corporation ကဆိုပါတယ်။စီးမြင့်သစ်တွေကိုလေးစားလိုက်နာဖို့ပြက်ကွက်တဲ့ကုမ္ပဏီတွေကိုရောင်းချမှုရဲ့4ရာခိုင်နှုန်းအထိဒဏ်ငွေဒါမှမဟုတ်ဈေးကွက်ကနေပိတ်ပင်တာမျိုးအထိတောင်ဖြစ်နိုင်ပါပဲ။ဥရောပအဖွဲ့ဝင်နိုင်ငံတွေကဘရာဇီးလ်ရဲ့ဒုတိယအကြီးဆုံးပက်ပီဆက်တင်ပို့တဲ့ဈေးကွက်ဖြစ်ပြီးစုစုပေါင်းရဲ့တန်မိုး800ခန်းလုံးလောက်ရှိပါတယ်။လက်ရှိဘရာဇီးလ်တဘာဝပတ်ဝန်းကျင်ဆိုင်ရာအတိမတ်ပြုလက်မှတ်ကဥရောပကော်မရှင်ရဲ့သတ်မှတ်ချက်တွေအတွက်လုံလောက်မယ်လို့မျှော်လင့်ကြောင်း
ပရနာပြည်နယ်မှာရှိတဲ့တောင်သူ 16,800 ကိုကိုစားပြုတဲ့ကုန်သွယ်ရေးအသင်းကကယ်ရိုလိုင်းနာသီအိုရိုကိုပြောကြားခဲ့ပါတယ်တက်တော်ပြုံးတင်းမှုကင်းစင်ရေးစံနှုန်းတွေကိုဆုံးဖြတ်တဲ့အခါမှာဘရာဇီးလ်ရဲ့အထက်လက်နဲ့စနစ်တွေကိုထည့်သွင်းစင်စားဖို့ဘရာဇီးလ်အစိုးရကဥရောပကော်မရှင်ကိုတိုက်တွန်းထားပါတယ်ရှင်။ဥရောပသမဂ္ဂကတရုတ်လျက်စစ်ကားတွေကိုအခွန်38ရာခိုင်နှုန်းအထိတိုးမြင့်ကောက်ခံနေတဲ့သတင်းကိုတော့ဂျူချန်းကဆက်လက်တင်ပြပေးသွားမှာပါ။ဥရောပသမဂ္ဂဟာတရုတ်နိုင်ငံကတန်သွင်းလာတဲ့လျှက်စစ်ကားတွေကိုဇူလိုင်လ4ရက်နေ့ကစပြီးအခွန်38ရာခိုင်နှုန်းအထိယာယီတိုးမြင့်ကောက်ခံနေပြီဖြစ်ပါတယ်။တရားမျှတမှုမရှိတဲ့အစိုးရထောက်ပံ့ကြီးတွေကြောင့်အခုလိုလှုံ့ဆော်ရတာဖြစ်တယ်လို့ဆိုပါရယ်ဒီလိုရက်တွေကြောင့်ကုန်သွယ်ရေးစစ်ပွဲဖြစ်ပေါ်လာနိုင်တယ်လို့တရုတ်ဘက်ကသတိပေးထားပါရယ်တရုတ်လျှက်စစ်ကားကုမ္ပဏီတွေဟာအစိုးရထောက်ပံ့ကြီးတွေရနေတဲ့အတွက်ဥရောပပြိုင်ဘက်ကုမ္ပဏီတွေထက်ဈေးလျှော့ရောင်းနိုင်တာကြောင့်မမျှမတမှုတွေဖြစ်နေကြောင်းမနေ့ကစတင်ခဲ့တဲ့ဥရောပကော်မရှင်ရဲ့စုံစမ်းစစ်ဆေးမှုတစ်ခုကဖော်ထုတ်တွေ့ရှိခဲ့တာဖြစ်ပါရယ်အပူစွမ်းအင်သုံးကားတွေကနေလျက်စစ်စွမ်းအင်သုံးယာဉ်တွေကိုပြောင်းလဲအသုံးပြုဖို့လှုံ့ဆော်နေတဲ့ဥရောပသမဂ္ဂ EU ဟာဥရောပလျက်စစ်ကားကုမ္ပဏီတွေကိုအကာအကွယ်ပေးဖို့ဆန္ဒရှိနေတာပါလက်ရှိသွင်းကုန်အခွန်10ရာခိုင်နှုန်းကနေအခွန်တိုးမြင့်ကောက်ခံတာဟာအကာအကွယ်ပေးရေးဝါဒနဲ့နိုင်ငံရေးလှုံ့ဆော်မှုတွေကြောင့်ဖြစ်တယ်ဆိုပြီး EU ဆိုင်ရာတရုတ်ကုန်သည်ကြီးများအသင်းကပြတ်တင်ရှုတ်ချထားပါတယ်ဒီကိစ္စကိုဆွေးနွေးညှိနှိုင်းဖြေရှင်းနိုင်ဖို့မျှော်လင့်တယ်လို့လည်းဆိုပါတယ်ဒီကိစ္စနဲ့ပတ်သက်လို့ဥရောပနိုင်ငံတွေကြားမှာလည်းသဘောထားကွဲလွဲမှုတွေဖြစ်ပေါ်နေပါတယ်။တရုတ်ဘက်ကချိန်ချောက်ထားတဲ့အတိုင်း EU ပို့ကုန်တွေကိုကန့်သတ်မှုတွေပြုလုပ်လာမယ်ဆိုရင်အကောင့်ထက်အစိုးဘက်ကိုဥတီသွားမှာကိုတရုတ်နဲ့ကုန်သွယ်မှုကြီးကြီးမားမားပြုလုပ်နေတဲ့ဂျာမနီနဲ့ဂျာမန်ကားကုမ္ပဏီကြီးတွေကစိုးရိမ်နေကြပါတယ်။ဥရောပမှာဈေးကွက်ဝေဆုရရှိမှုတချိန်တိုးမြင့်တက်လာနေတဲ့တရုတ်လျက်စက်ကားတွေကိုအခွန်တိုးကောက်ဖို့ပြင်သစ်တဲ့အီတလီကတွန်းအားပေးနေပေမဲ့ဆီဒန်ကထိန်ထိန်သိမ့်သိမ့်လှုပ်ဖို့ပြောဆိုထားပြီးဟန်ဂေရီကတော့ပြက်ပြက်သားသားကန့်ကွက်ထားပါတယ်။ယာယီအခွန်တိုးမြင့်ကောက်ခံမှုကိုဇူလိုင်လ4ရက်နေ့မှာစတင်ခဲ့ပြီးတော့9ရက်တာအတွင်းတရုတ်ဝင်အတည်ပြုနှုံထားတဲ့အခွန်ကောက်ခံမှုကိုတော့နိုဝင်ဘာလမှာစတင်သွားမှာဖြစ်ပါတယ်။ဒီကိစ္စနဲ့ပတ်သက်ပြီးဥရောပသမဂ္ဂအဖွဲ့ဝင်28နိုင်ငံကြားမဲခွဲဆုံးဖြတ်မှုကိုဆိုင်းငံ့ထားပါတယ်။တရုတ်နိုင်ငံထုတ်ဘက်ထရီ3လျှက်စစ်ကားကုမ္ပဏီတွေဟာမျှတမှုမရှိတဲ့အစိုးရထောက်ပံ့ကြီးတွေကြောင့်အကျိုးမြတ်တွေရရှိနေပြီးဥရောပလျှက်စစ်ကားကုမ္ပဏီတွေကိုစီးပွားရေးအရထိခိုက်နစ်နာစေကြောင်းမိမိတို့ရဲ့စုံစမ်းစစ်ဆေးမှုမှာတွေ့ရှိခဲ့ရတယ်လို့ EU ရဲ့ကုန်သွယ်ရေးအကြီးအကဲ Valerie Dombrovskis ကပြောကြားခဲ့ပါတယ်။ဒါကြောင့်ဈေးကွက်ဝေစုကြီးကြီးမားမားရရှိထားတဲ့ BYD ကုမ္ပဏီကို 16.4 ကိုင်းနှုန်း Greeley ကုမ္ပဏီကို 19.6 ကိုင်းနှုန်းနဲ့ SAIC ကုမ္ပဏီကို 38.6 ကိုင်းနှုန်းအပါအဝင်တရုတ်လျက်စစ်ကားကုမ္ပဏီကြီးတွေကိုယာယီအခွန်တိုးကောက်ဖို့ကော်မရှင်ကဆုံးဖြတ်ခဲ့တာဖြစ်ပါတယ်EU နဲ့ပူးပေါင်းဆောင်ရွက်နေတဲ့တခြားတရုတ်အခြေစိုက်ကားကုမ္ပဏီတွေအနေနဲ့အခွန် 20.8 ကိုင်းနှုန်းပေးဆောင်ရမှာဖြစ်ပြီးတော့ပူးပေါင်းဆောင်ရွက်တာမရှိတဲ့ကုမ္ပဏီတွေဟာအမြင့်ဆုံးအခွန် 39.6 ကိုင်းနှုန်းပေးဆောင်ရမှာဖြစ်ပါတယ်။တရုတ်နဲ့ EU ကုန်သွယ်ရေးတာဝန်ရှိသူတွေကြားဆွေးနွေးမှုတွေလုပ်နေပေမဲ့နှစ်ဦးနှစ်ဖက်လက်ခံနိုင်တဲ့အဖြေရဖို့ဆက်လက်ပြီးအကြေအလည်ဆွေးနွေးညှိနှိုင်းသွားရအောင်မှာဖြစ်တယ်လို့ Dombrovskis ကဆိုပါတယ်။တရုတ်ကလည်းဝတ်သားတန်သွဲမှုတွေမှာတားမြစ်ဆေးသုံးဆွဲတာရှိမရှိစစ်ဆေးမှုတွေစတင်လှုပ်ဆောင်ပြီးတုတ်ပြန်ခဲ့တာကြောင့်စပိန်ပို့ကုန်တွေအပေါ်ချင်းချောက်မှုတွေရှိလာပါတယ်။နောက်ထပ်စုံစမ်းစစ်ဆေးမှုတွေလှုပ်လာနိုင်တယ်လို့လည်းတရုတ်မီဒီယာတွေမှာဖော်ပြထားပါတယ်။လေယာဟတ်တွေနဲ့ဆိုလာပြားတွေအပါအဝင်ပြန်လည်ပြည့်ဖြိုးမြဲနည်းပညာကဏ္ဍမှာအစိုးရထောက်ပံ့ကြီးတွေကိုပြစ်မှတ်ထားတဲ့ EU စုံစမ်းစစ်ဆေးမှုတွေကိုလည်းတရုတ်တာဝန်ရှိသူတွေကပြတ်တင်ရှုတ်ချထားပါတယ်။ဥရောပသမဂ္ဂဟာ2035ခုနှစ်ကစပြီးရုပ်ကျွင်းလောင်စာသုံးကားသစ်တွေကိုရောင်းချတာကိုတားမြစ်ပြီးလျှက်စစ်ကားတွေနဲ့အစားထိုးဖို့ရည်မှန်းထားတာကြောင့်ဟန်ချက်ညီညီပညာသားပပလှုပ်ဆောင်ရမယ့်အရေးနဲ့ကြုံတွေ့နေရတာလည်းဖြစ်ပါတယ်ရှင်။အခုနောက်ဆုံးအနေနဲ့ဒီကနေ့ညနေ9နာရီအထိရရှိထားတဲ့ငွေလဲနှုန်း၊ရွှေဈေး73စီဈေးနဲ့စောင်းစီဈေးတွေကိုတင်ပြပေးပါမယ်။ဒါတွေကိုတော့မဇိမဝိုင်းတော်သားကိုမြတ်သူရာကစူးစီးတင်ဆက်ပေးမှာပါရှင်။ဒီကနေ့အတွက်နောက်ဆုံးရရှိထားတဲ့ငွေလဲလဲနှုန်းတွေကတော့အမေရိကန်ဒေါ်လာကိုစစ်ကောင်စီသတ်မှတ်ဈေး 2,100 ကျပ်ပြင်ပပေါက်ဈေး 4,610 ကျပ်စင်ကာပူဒေါ်လာကိုစစ်ကောင်စီသတ်မှတ်ဈေး 1,550 ကျပ်ပြင်ပပေါက်ဈေး 3,440 ကျပ်ဥရောပတယူရိုကိုစစ်ကောင်စီသတ်မှတ်ဈေး 2,260 ကျပ်ပြင်ပပေါက်ဈေး 5,040 ကျပ်ထိုင်းဘတ်တစ်ပတ်ကိုစစ်ကောင်စီတတ်မှတ်ဈေး 58.19 ကျပ်ပြင်ပပေါက်ဈေး 129.39 ကျပ်
မလေးရှားတရင်းကစ်ကိုစစ်ကောင်စီတတ်မှတ်စေ445.39ချက်ပြင်ပပေါက်စေ989ချက်ပေါက်စေရှိပါတယ်ပေါ်ပြပါငွေလဲလဲနှုန်းတွေဟာအချိန်နဲ့အမျှပြောင်းလဲမှုရှိနိုင်ပါတယ်နောက်ဆုံးရပြည်တွင်းရွှေဈေးနှုန်းတွေကတော့အခောက်ရွှေတစ်ချက်သားကိုရွှေကုန်တဲ့အသင်းတတ်မှတ်စေ45,4,922ချက်ပြင်ပပေါက်စေ55သိန်း15ဘဲရတစ်ချက်သားကိုရွှေကုန်တဲ့အသင်းတတ်မှတ်စေ42,6,800ချက်ပြင်ပပေါက်စေ53,600ချက်ပေါက်စေရှိပါတယ်ပေါ်ပြပါရွှေဈေးနှုန်းတွေဟာအချိန်နဲ့အမျှပြောင်းလဲမှုရှိနိုင်ပါတယ်နောက်ဆုံးရရန်ကုန်73ကြည်ဈေးနှုန်းတွေကတော့ဒီဇယ်တလီတာကို2485ကျပ်ပရီမီယံဒီဇယ်တလီတာကို2915ကျပ်အောက်တိန်92တလီတာကို2685ကျပ်အောက်တိန်95တလီတာကို2815ကျပ်ပေါက်ဈေးရှိပါတယ်ပေါ်ပြပါ73ကြည်ဈေးနှုန်းတွေဟာအချိန်နဲ့အမျှပြောင်းလဲမှုရှိနိုင်ပါတယ်နောက်ဆုံးရစားအုပ်စီဈေးနှုန်းတွေကတော့စားအုပ်စီတပိတ်တာကိုစစ်ကောင်စီတတ်မှတ်စေ9385ချက်ပြင်ပပေါက်စီ12,000ချက်ပေါက်စီရှိပါတယ်။ပေါ်ပြပါဈေးနှုန်းတွေကအချိန်နဲ့အမျှပြောင်းလဲမှုရှိနိုင်ပါတယ်။သမီးစီမပရိုင်တိုင်းမီးစီမပင်မသတင်းစီစဉ်ကိုတင်ဆက်ပေးကြတာပါ။ကြည့်ရှုအားပေးကြတဲ့ပရိသတ်တွေအားလုံးကိုကျေးဇူးအထူးတင်ရှိပါတယ်ခင်ဗျာ။မင်္ဂလာရှိတဲ့ညချမ်းဖြစ်ကြပါစေရှင်။